သူတို့ဟောလည်းနေရဆိုလေနေရလေအခုမှအတူတူနေရအရင်ကအရင်တော့ကျွန်တော်တို့ခွဲနေရဆိုကျွန်တော်တို့ဒီမှာကြောင်းလာတက်တာဆိုလေနေမှာအခုကအတူတူနေရဆိုသူတို့တက်အဲ့လိုပေါ့အချိန်ပို့ပေးဖြစ်တယ်ပြီးရင်စကားလည်းနားထောင်ပါတယ်အဲ3ကတစ်ခါလောက်ပေါ့နော်ကျွန်တော်အရင်အခုတော့မဟုတ်အရင်တော့ဆိုရင်ကျွန်တော်ပြန်မပြောနားမထောင်နေမှာပါမယ်ထင်တယ်ဘာလို့လဲဆိုကျွန်တော်ပြန်ပြီးတော့အဲ့လိုမပြောတတ်ဘူးကျွန်တော်ဆုတယ်ဆိုလို့ရှိရင်အဲ့လိုနေတော့ဟန်မူရနဲ့တောင်ဖြစ်ဖြစ်လေအဲ့လိုစိတ်ဆိုးပါလေဆိုတော့အဲ့လိုမကျေနပ်ဘူးဆိုတော့အဲ့လိုမျိုးမရှိဘူးရပြုံပြုံမရတယ်အဲကိုလို့ချင်တာကိုလို့တာပါနော်အဲ့လိုမျိုးဟာအရင်တော့ဆိုလို့ရှိရင်တော့ကျွန်တော်တချင်ပဲအောင်ဆိုင်တယ်ပြီးရင်အပြင်နေပဲသွားတာများတယ်ပေါ့နော်အနောက်ဘက်ကတော့အဲ့လိုမျိုးအိမ်မှာပဲနေတာများတယ်အဖေနဲ့မေရဲ့ကျွန်တော်အဲ့လိုမျိုး၃ရောက်ပေါ့နော်အဲ့လိုနေကြတယ်ပြီးရင်နောက်ဆုံးဟိုထမင်းစားလေးဆိုလို့ရှိရင်လည်းအတူတူစားကြတယ်ညာပဲအိတ်ခံလေးဆိုတော့ကျွန်တော်ဖုန်းသုံးနေတော့မှအရင်တော့ကျွန်တော်ခန်းထဲမှာကျွန်တော်သုံးတယ်အခုမသုံးအမေတို့လည်းအတူတူသုံးတယ်အဲ့လိုဖုန်းသုံးတာအမေနဲ့ level နည်းနည်းပေါ့လေအဲ့လိုမျိုးပို့ပြီးတော့ပြီးတော့မိဘရဲ့အသက်တွေနည်းနည်းကြီးပြီဆိုတော့လေအဲ့လိုမျိုးလေ queue site ပေးရပါဟုတ်ဒါတော့6ရောက်ရှိတာဟုတ်ကဲ့ဟုတ်ဟုတ်များရဟုတ်6ရောက်ယောက်ျားလေး2ယောက်မိန်းကလေး2ယောက်ကျွန်တော်အငယ်ဆုံးဟုတ်နည်းအသက်ကြီးတယ်အသက်ကြီးရဆိုအဲ့အသက်နည်းနည်းกว่าရပြောတာဟုတ်ဟုတ်အငယ်ကျွန်တော်အထက်ကအမနေတော့မှာ15နှစ်လောက်กว่าတယ်ကျွန်တော်နဲ့ဟုတ်အဲ့တော့သူတို့နည်းကြောင်နည်းနည်းစိမ့်နေဟုတ်ဒီတာမန်စီးပွားရေးပဲလောက်တာဟုတ်တာမန်စီးပွားရေးပဲလောက်တာဟုတ်ညာလုံးနဲ့ရင်းနေအဲဟာညာလုံးနဲ့ရင်းနေညာလုံးနဲ့ရင်းနေတာအဲ့လိုမျိုးသူတို့ဟောလည်းနေရဆိုလေနေရလေအခုမှအတူတူနေရအရင်ကအရင်တော့ကျွန်တော်တို့ခွဲနေရဆိုကျွန်တော်တို့ဒီမှာကြောင်းလာတက်တာဆိုလေနေမှာအခုကအတူတူနေရဆိုသူတို့တက်အဲ့လိုပေါ့အချိန်ပို့ပေးဖြစ်တယ်ပြီးရင်စကားလည်းနားထောင်ပါတယ်အဲ3ကတစ်ခါလောက်ပေါ့နော်အဲတစ်ခါလောက်တော့ကိုယ့်ကိုလှုပ်ချင်တာလှုပ်တာပေါ့အဲ့လိုမျိုးလေအရင်ကဆိုတော့အဲ့လိုလျှောက်တာအခုကအဲမတော်လည်းအပြည့်နေမှာမတော်လည်းဆိုလို့ရှိရင်မတော်အဲ့လိုအဲ့လိုမျိုးပဲရှိတယ်အဲ့လိုလည်းမသွားနဲ့ဆိုမသွားလို့လည်းတော့ခဏခဏပဲမသွားခိုင်းတော့အမရလွတ်လပ်ရနေတော့တိုက်ပါရအောင်ကျွန်တော်တို့ကဟိုကဒီရေးလေကြောက်တန်းဟိုဘက်ပေါ့ခရမ်းသုံးကဟိုဘက်ဘယ်လိုပြောမလဲစတန်းဆိုရွာတရားမျိုးဟိုဘက်ကဟုတ်အဲ့ရခုနှစ်တန်းလောက်မှဒီရောက်ဖြစ်တာဟုတ်မတရားတော့မော်မမိုင်းနေရတော့အမတရားရရှိပါတယ်ရှိပါတယ်ကျွန်တော်ကိုယ်နေရလဲခွဲနေရတာများတယ်ခွဲနေရများတယ်အရင်တော့ဆိုလို့ချင်းကျွန်တော်ကိုယ်တည်းဒီရန်ကုန်လာတဲ့အချိန်မှာကျွန်တော်ကနေမှကြံခဲ့ရနေမှကြံတော့အဖေနဲ့အမေနဲ့ကျွန်တော်နေရတယ်ကျွန်တော်ပြီးတော့ခုနှစ်တန်းရောက်တော့ဒီမှာပြန်ရောက်တဲ့အချိန်မှာကျွန်တော်အကိုင်းနဲ့ပြန်နေရတယ်အမေတို့ကြောင့်ဟိုမှာကြံခဲ့တာပေါ့အမတရားရတော့အများကြီးပဲဗျဟုတ်အဲ့လိုမျိုးသေးသေးလေးရတော့အဲ့လိုတိတ်တော့ဟိုမှာမရှိနိုင်ဘူးအမတရားတွေ့အများကြီးပဲဟုတ်တယ်ပြန်မေတော့လည်းလွတ်လွတ်လပ်လပ်နေတတ်တယ်အသက်ကြီးရဆိုမှအဲ့လိုမျိုးဟိုအရင်ကြီးချုပ်ချယ်တာမျိုးမရှိဘူးဒါပေမဲ့တစ်ခါလေအဲ့လိုအပြင်သွားတဲ့ကိစ္စနေပါပဲအပြင်သွားတယ်တစ်ခါကျရင်မိုးချုပ်မှပြင်လာအဲ့အဲ့ဒီຢာလောက်ပဲကျန်တဲ့ຢာကတော့အရင်ကြီးချုပ်ချယ်တာမရှိဘူးကျွန်တော်တချင်းလေးပါလောက်တာဆိုလဲအဘာမှချုပ်ချယ်တာမရှိဘူးဒါပေမဲ့ဟိုအရင်ကြီးဘယ်လိုပြောမလဲလွန်းလွန်းကျွကျွတော့မဖြစ်စင်တော့ဘူးဟောအဲ့လိုပုံမျိုးပါပဲဟောကျွန်တော်အရင်အခုတော့မဟုတ်အရင်တော့ဆိုရင်ကျွန်တော်ပြန်မပြောနားမထောင်နေမှာပါမယ်ထင်တယ်ဘာလို့လဲဆိုကျွန်တော်ပြန်ပြီးတော့အဲ့လိုမပြောတတ်ဘူးကျွန်တော်ဆုတယ်ဆိုလို့ရှိရင်အဲ့လိုနေတော့ဟန်မူရနဲ့တောင်ဖြစ်ဖြစ်လေအဲ့လိုစိတ်ဆိုးပါလေဆိုတော့အဲ့လိုမကျေနပ်ဘူးဆိုတော့အဲ့လိုမျိုးမရှိဘူးရပြုံပြုံမရတယ်အဲကိုလို့ချင်တာကိုလို့တာပါနော်အဲ့လိုမျိုးဟာအဖေကဒီဗီဒီယိုကိုပါဝင်ပေးရပြီးရတယ်ဟာဟာဟာအဲ့ဒါကိုဗစ်ကာလလောက်တည်းကအဖေကအပြင်ဟိုလူကြီးတော့အပြင်ထွက်တော့လူထွက်ပြီးမညက်တော့အဲကျွန်တော်အမအရင်ညက်တာကျွန်တော်အမဇပင်ညက်တာတော့မဟုတ်ဘူးဒါပေမဲ့သူကဟိုဇပင်ညက်ဆရာတော့မဟုတ်ဘူးဒါပေမဲ့လိုဝါသနာပါတာအဲကျွန်တော်လည်းဝါသနာပါအဲ့လိုအဲကျွန်တော်ဟိုဟာကျွန်တော်အမအဖေကိုရင်ညက်ပြီးလို့ချင်းကျွန်တော်ကကျွန်တော်ကိုလည်းညက်တယ်သူသားကြီးလည်းရှိတယ်သူသားကြီးကိုလည်းသူညက်တယ်အဲပြီးတော့ကျွန်တော်ကနေပြီးတော့ကျွန်တော်အဖေကိုညှန်ရင်းနေပါနော်ညက်ပြီးတော့ဟိုအပြင်ထဲမသွားတော့ဆိုတော့ဒီအိမ်ထဲမှာပဲကိုမိသားဆိုပေါ့နော်တလားတစ်ခါတော့ဇပင်ညက်ရတယ်ညက်တယ်အဲညက်ပြီးတော့ပြီးကျွန်တော်လည်းကျွန်တော်တူတွေပါပြန်ညက်အဲ့လိုပက်လေပဲညက်နေကြတယ်ကျွန်တော်ရောက်ခွားရပါတယ်ဆိုတော့ကျွန်တော်ညက်အဲ့လိုပဲပြီးရင်ကျွန်တော်တငယ်ချင်းတွေပါကျွန်တော်ခေါ်ပြီးတော့ကျွန်တော်ညက်ပြတာလို့ဟုတ်ချေးညက်ပြတာဝါသနာပါလို့
ကျွန်တော် ACY ပဲလုပ်ပြမှာတင်တာဟုတ်ဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့အဖေကိုစေဘေးညှက်ပေးမှဖြစ်ပါတယ်အဖေကညှက်ပေးနေကြပါအဲဒီလိုပဲတကယ်ချင်းမိတ်ဆွေတွေကိုလည်းခဏခဏညှက်ပေးဖြစ်ပါတယ်ဆိုင်မှာတော့ခဏခဏတော့ပြမြင်ရပါတယ်စေဘေးအသားကထူတဲ့အတွက်ကြောင်ညှင်းချင်းမညှက်တတ်ပေမဲ့လို့အဆင်ပြေပါတယ်ပုံကြားကြလေးထွက်ပါတယ်တချင်းဆိုတာပြင်ဘောလုံးကန်တာတို့အခုလိုမျိုးစေဘေးညှက်တာတို့ဆိုလို့ရှိရင်အရန်ဝန္ဒနာပါပါတယ်ဘယ်သူမှမမေးလဲဖြေပါတယ်ကျွန်တော်ညှက်ပေးတဲ့အထက်မှာကြီးများဆုံးကတော့အဖေပဲဖြစ်ပါတယ်ဟုတ်လဲဆိုတော့မှန်ကြည့်ပြီးတော့ညှက်နေတဲ့အချိန်မှာအဲဟိုနားလေးမကြိုက်ဘူးဒီနားလေးမကြိုက်ဘူးဆိုပြီးခဏခဏကွန်ပလိန့်တက်ပါတယ်တခါမှစပင်းညက်ခရဲလို့တော့မရပါဘူးအဲအခုဆိုလို့ရှိရင်ညှက်ပြီးတော့မှာပါနားလေးဗာလေးညာလေးတိတ်နေပါတော့အာညှက်ပြီးသွားပါပြီဟိုး very good ကြီးဒီစရောက်ပြီးတဲ့အချိန်မှာအဲ့လိုကြောင်းတက်ကြောင်းရတဲ့အချိန်မှာအဲ့လိုကြပြလေးဗာလေးရေးပေါ့အဲ့လောက်ပဲပြီးမှshit tan ko ran naw ma tachin le nen nen shi de ma ma ti lo ni ba ma pa au blu chang le le chan le ma pyo pya de bu a lo tenge a yo ne tenge chin ni ya le tachin swe ne lu le ma shi ba au blu le ma ti ba a lo phit taw ya ma naw tu a tu phit ba da mai di ya lo ni ya chan ma pyo de le a lo sa lo ya ne tai ma pyo a lo chang sa lo ya ne tai ma pyo tachin ni ba shi ya ne pyo a lo myo ma ko wa di ya pi yo chan wa a myai ma lut taw myai ma lut taw sa ho tacha ya ya ma ma thu chong ဒီရတခုမှာတော့ကျွန်တော်ဒီဇိုင်းမမလုပ်တယ်ခုနပြောလို့ဖြည်းဖြည်းချင်းပုံမှန်ချင်းကျွန်တော်တွားရတယ်အဲ့လိုပေါ့ကြိုးစားရတယ်ပေါ့ဒီရတော့ကျွန်တော်ကြိုးစားတယ်ခါရညာ2နာရီ3နာရီလဲကျွန်တော်တရင်တို့ထားပြီးတချင်းရေးရပါညာရှိတာလို့အမြင်နဲ့အဲ့လိုမျိုးဖြစ်တယ်ဟုတ်ကျန်တဲ့ရတော့ CY လဲကျွန်တော်တိတ်မလုပ်တာအဲ့တော့ကျွန်တော်ကိုကျွန်တော်သိရကျွန်တော် CY ပါလုံးကျွန်တော်ဘာမှဖြစ်မှာမဟုတ်အဲ့တော့ဒီတခုကိုကျွန်တော်သိချာရေးလုပ်ရမယ်ဆိုတဲ့အတွင်းကြိုးစားနေတာဟုတ်ငယ်တော့အတွင်းနေတာဆိုတော့ဖြစ်မယ်လို့ဘယ်လိုအဲ့လိုမျိုးရှင်းတတ်တယ်ပါလဲအဲ့လိုမျိုးရှိခဲ့တာအဲ့လိုမျိုးကအရင်မရှိခဲ့ဘူးအဲ့လိုမျိုးမရှိခဲ့ငယ်တော့ကဖုန်ကြီးဝစ်ချင်တာဟုတ်လားဟုတ်တယ်ဟုတ်တယ်ဒီကျွန်တော်ငယ်တော့အဲ့လိုဓမ္မဂရီကဖြစ်ချင်တာဟုတ်တယ်နော်ဒါတိတ်ပါတိုင်းတိတ်မလို့ဖြစ်ဟုတ်တယ်ဘာသာရေးတော့တိတ်မလို့ဖြစ်ဘယ်လိုဖြစ်လို့လဲမသိဘူးဒါပေမဲ့ကျွန်တော်အဲ့လိုတရားကြီးပါတော့ချတယ်တရားချတယ်အဲ့လိုအသေးကွင်းနေကျွန်တော်သိချင်းချင်းရှောက်ပြောတာလေးလေးအသေးကွင်းကဘာဖြစ်တယ်ညာမသိဘူးကိုကိုရန်နဲ့ကြော်မရဘူးသူရပြောလို့မရဘူးကိုကိုရန်နဲ့မစင်ရဟုတ်